ရေယာမှုမရှိတဲ့အချိန်နဲ့အသက်အမှားမြောက်ကိုရီးယားနဲ့တရုတ်ကြားပူးပေါင်းဆောင်ရွက်မှု၏ရည်ကြီးမှုကိုတရုတ်သမ္မတရှီဂျင်ပင်ကလေးနက်ထားပြောကြားခဲ့တယ်လို့မြောက်ကိုရီးယားနိုင်ငံပိုင်မီဒီယာကဖေဖော်ဝါရီ26ရက်မှာဖော်ပြခဲ့ပါတယ်။မြောက်ကိုရီးယားဟာအမေရိကန်နဲ့ဆွေးနွေးညှိနှိုင်းမှုများရပ်တန့်နေမှုနဲ့အတူဇန်နဝါရီလအတွင်းလက်နက်စမ်းသပ်မှု9ကြိမ်ပြုလုပ်ခဲ့ပါတယ်။တရုတ်နိုင်ငံတွင်ကျင်းပတဲ့ပေကျင်းအိုလံပစ်အတွင်းမြောက်ကိုရီးယားဟာဒုံးကျည်စမ်းသပ်မှုများရန်နာခဲ့ပြီး၎င်းဟာတရုတ်ကိုအလေးထားတဲ့အနေဖြင့်စမ်းသပ်မှုများကိုရန်နာခဲ့ခြင်းဖြစ်နိုင်တယ်လို့ကျွမ်းကျင်သူများကပြောကြားခဲ့ပါတယ်။တရုတ်ဟာမြောက်ကိုရီးယားရဲ့အရေးကြီးဆုံးမဟာမိတ်ဖြစ်ပြီးစီးပွားရေးမိတ်ဖက်ဖြစ်က1950ပြည့်နှစ်ကိုရီးယားစစ်ပွဲကာလမှစပြီး၎င်းတို့နှစ်နိုင်ငံဆက်ဆံရေးမှာတဟုန်ထိုးမြင့်တက်လာခဲ့ပါတယ်။မြောက်ကိုရီးယားကောင်ဆောင်ကင်ဂျင်အွန်အားပြောကြားခဲ့တဲ့၎င်း၏အမှားစကားတွင်ရှီကတရုတ်အနေနဲ့အချိန်နှင့်အသစ်အောက်တွင်နှစ်နိုင်ငံမိတ်ဖက်ဆက်ဆံရေးများကိုတိုးတက်စေရန်အသင့်ရှိတယ်လို့ပြောကြားခဲ့ကြောင်းမြောက်ကိုရီးယားနိုင်ငံပိုင် KCNA သတင်းအေဂျင်စီကဖော်ပြခဲ့ပါတယ်။၎င်းအချိန်နှင့်အသစ်ဆိုတဲ့စကားလုံး၏အနက်အဓိပ္ပာယ်ကို KCNA ကရှင်းလင်းဖော်ပြခဲ့ခြင်းမရှိပါဘူး။မြောက်ကိုရီးယားဟာကိုရိုနာဗိုင်းရပ်စ်ကရောဂါကြောင့်နယ်စပ်များကိုပိတ်ခဲ့သဖြင့်စီးပွားရေးထိခိုက်မှုနှင့်ရင်ဆိုင်ခဲ့ရပြီးပြီးခဲ့တဲ့လတွင်တရုတ်နှင့်နယ်စပ်ဖြတ်ကျော်ကုန်သွယ်မှုများကိုပြန်လည်စတင်ခဲ့ပါသည်။တရုတ်ဟာမြောက်ကိုရီးယား၏အပြန်အလှန်ကုန်သွယ်မှုစုစုပေါင်း90ရာခိုင်နှုန်းကျော်ရှိပါသည်။မြောက်ကိုရီးယားဟာ၎င်း၏နျူကလ িয়ার နှင့်ပယ်ထိန်တုံးချီစီမံကိန်းများကြောင့်နိုင်ငံတကာ၏ပိတ်ဆို့မှုအများပြားကိုခံခဲ့ရပါသည်။ဒါပေမဲ့မကြသေးမီကမြောက်ကိုရီးယားဟာကာလကြာရှည်ဆိုင်းငံ့ထားတဲ့တိုက်ချင်းပစ်ပဲ့ထိန်တုံးချီများနဲ့နျူကလ িয়ার လက်နက်များစမ်းသပ်မှုများကိုပြန်လည်လုံဆောင်သွားမယ်လို့သတိပေးခဲ့ပါသည်။မြောက်ကိုရီးယားဟာဇန်နဝါရီလအတွင်းစမ်းချိန်တင်အဖြစ်ဒုံးလက်နက်စမ်းသပ်မှု9ကြိမ်အထိပြုလုပ်ခဲ့ပြီး၎င်းဟာတစ်လအတွင်းအများဆုံးအကြိမ်ကြီးလည်းဖြစ်ပါသည်။နောက်ဆုံးစမ်းသပ်ခဲ့တဲ့ဒုံးချီမှာ2019ခုနှစ်နောက်ပိုင်းအင်အားအပြင်းဆုံးဒုံးချီဖြစ်ပြီးဇန်နဝါရီလ31ရက်ကစမ်းသပ်ခဲ့ခြင်းဖြစ်ပါသည်။၎င်းဒုံးချီဟာဟွာဆန်တွဲအမည်ရှိတာလက်ပစ်ပဲ့ထိန်ဒုံးချီဖြစ်တယ်လို့မြောက်ကိုရီးယားနိုင်ငံပိုင်မီဒီယာကထုတ်ပြန်ကြေညာခဲ့ပြီး၎င်းဒုံးချီအမျိုးအစားဟာအမေရိကန်ပိုင်ဂူအမ်ကျွန်းကိုပစ်ခတ်နိုင်စွမ်းရှိတယ်လို့သိရပါဗျ။လက်ရှိအချိန်မှာရုရှားကယူကရိန်းကိုကျူးကျော်မှုအပေါ်ကမ္ဘာကအာရုံစိုက်ဆောင်ချင်နေချိန်မှာမြောက်ကိုရီးယားအတွက်တာဝဲပစ်ဒုံးချီများဆက်သက်ပစ်လွတ်နိုင်မဲ့အခွင့်အလမ်းတစ်ခုဖြစ်လာနိုင်တယ်လို့ကြွမ်းကျင်သူအချို့ကသတိပေးခဲ့ပါဗျ။